哇呀，没来不来不来呀！要把这事情不了，这录一点唱段啊，喂。讲嘛。အချစ်တောင်းနေပြောမယ်သူလေကျွန်တော်တန်းဆက်ရှိနေဖို့ချစ်ကိုရပါဘူးလာရပါလားချစ်ရပါလားချစ်ရပါလားဖြားပြပါတော့အချစ်ကြောင့်ဘာမှမသိတော့ချစ်ရပါနဲ့ကြောင့်ဒါတော့ကျွန်တော်ဒီအားလေးကိုမချစ်တဲ့ဘူးတော့ယူကြည့်ယူလေးတွေကျွန်တော်မဝဲဝဲနေလူလာလေးပေါ်မချစ်တတ်သေးပါရဲ့ပြူတီပြူလေးကျွန်တော်ဝဲဝဲနေလူလေးပေါ်အတဲကဒီပါလေချစ်ရပါလေကျွန်တော်တက်လေလွယ်ရပါလေမရှိဘူးကွယ်ချစ်ရပါလေကျွန်တော်နောက်မလေးအချစ်ကိုအနေနဲ့မပြောင်းဘူးလေဒါတော့ကျွန်တော်ဒီဟာလေးကိုအချစ်တန်ဖို့ဂျပန်ကလက်မဆက်လို့ကျန်ခဲ့တဲ့လက်ကြဖားတဲ့မိုင်းကြလာပါမောင်လေးယာမောင်လေးရေးတယ်ရတူကြိုက်ကြတယ်မရှိမမမျက်ခုံးမွေးလာလိုက်မောင်လေးစမီးကြည့်စမ်းစမီးကတော့နောက်လည်း TikTok ကားလေးဆိုရပါဟာကိုညီမလေးစမီးရဓမ္မလေးလည်းတော့ညိုးသွားတယ်ညီမလေးပေါ်ကုန်မယ်ညီမလေးဒီချိလာပါဦးညီမလေးမသိလို့ပါမေးပြရသေးဘူးအခုမှပဲဖះရှိရဟို6တိရောက်နေ6ကြီးကြလေဒီလိုကာဝေတူတူဝတ်တဲ့လူတွေဒီချီသလုံးမဲတုံးနေတော့ဘလို့တမတော်လို့စစ်လေမောင်လေးဗျမောင်လေးဝှရှောင်းလာဟုတ်ပါတယ်ကျွန်တော်ရှောင်းပါမမမောင်လေးကိုကြိတ်ခွာနေသူကကြိတ်ခွာနေမမကြိတ်ရွာနေကျွန်တော်အချစ်ကိုစိတ်ဝင်စားသေးဘူးဗျဟောအချစ်ကိုစိတ်ဝင်စားပါကျွန်တော်မချစ်တဲ့ဆိုမောင်လေးရတယ်အချစ်တဲ့နေပေးမှာဘာလို့ကောင်းပြောနေတယ်ကောင်းကြိုက်ထားပါတယ်ငါမယုံလို့ကောင်းကြိုက်တာမရှိမဲ့ဘဝစီးကြတဲ့အမွေးနဲ့ကိုကြိုင်ပြီးတော့ဟဲ့ဆိုင်စရာကလေးနဲ့ချက်ပြပေါ်ကောင်းပါလေအမကနေပေါ်တော့ရောက်ချင်တဲ့နေရာရောက်ရင်ကြီးတော့လေမောင်လေးမစနဲ့မမောင်လို့ချစ်နေလို့လေမောင်လေးတီးတဲ့ညတော့မမလိုက်နေတယ်ချိုးစိုးချိုးစိုးမောင်လေးတီးတဲ့ညတော့မမလိုက်နေမောင်လေးညတီးညလိုက်တာမောင်လေးမနဲ့တီးမနဲ့လိုက်တာမောင်လေးတရင်တို့ထတီးတော့မမလားဟာမရတော့စပယ်ရမရတော့ပဲကိုတော့ဟေးမမအိမ်ကြီးကြည့်လိုက်တာမမအိမ်ကြီးနောက်ကမမဖင်ကလောက်ကျွတ်ဆွဲလေတော့မဒီလောက်ရနေတော့အိမ်မကြီးတိုင်းရှိတော့ဂျုံနဲ့နေတော့ချက်မှာမဟုတ်ဘူးရှိတဲ့အမွေးလေးကိုဆွဲတော့လေဟောရကျွန်တော်မချစ်တဲ့သေးဘူးအဲ့တော့ကျွန်တော်အချစ်ကိုစိတ်နဲ့ဝင်စားဘူးမောင်လေးရတယ်မမချစ်ကြောင်းလုံးမှာမောင်လေးမမရကျန်နေမိမိနေဝင်နေဟာကမမရွာနေဘာလို့
မောင်ကြီးမမချစ်တော့တယ်မ သမီးတင်ပေးမယ် ကျွန်တော်မမကြီးလည်းမချစ်တယ်ဘူးညီမလေးကြီးလည်းမချစ်တယ်ဘူးဗျာအဲ့တော့ကျွန်တော်အချစ်ကိုစိတ်ဝင်စားခင်ဗျားတို့ပြန်လာတော့ဗျာ မြောင်မြောင် နေပါနေပါနေပါအောင် ကောင်းမကြီးရင်ထုံးမလားငါရင်ထုံးမလား တော့ခင်ဗျာကျုပ်စိုင်းကြည့်နေတယ်ခင်ဗျာပြန်တော့ဗျာကျုပ်မချစ်ချင်ဘူး မတီးပါနဲ့အချစ်เจ้าကနေဒီနေ့ကလွယ်လေးရဲ့အချစ်เจ้าမမပြောပြမယ် ပြောပြအောင် ဝါရမင်းမလိုက်လိုက်မလားပြောခွာရပြောလိုက်မပြောရရမတဲ့စိတ်ရှောင်မဟုတ်တော့တတူးနဲ့6ဆိုတာငါပဲ ကောင်းမဇာတိရုပ်တွေပေါ်လိုက်ကြမမအချစ်เจ้าမောင်လေးကိုပြောပြ ပြောပါ တကယ်တမ်းကျတော့အချစ်ကလွယ်လေးရဲ့ ခဏလေးရ သိလား ဘုရားမရောက်တဲ့နေရာရောက်နေထဲနေလည်းမတည်တော့အောက်ကထိုင် တကယ်တမ်းကျလေမမပြောပြပြောပါအချစ်ကလွယ်လေးရဲ့အချစ်ကတော့ချစ်တော့ကောင်းတယ် ဟေးညီ ချစ်ဆိုနေတယ်ရှင်ရလာနေတာလည်းအချစ် ဟေး ဘယ်လိုဖြစ်နေနေတော့ဘာလို့ဖြစ်နေ ညီ နေနေ အကောင်မဟဲ့ ပြောပြမသိလား မမအချစ်ကြောင်းပြောပါစေ အချစ်เจ้าလေ ဟာကလေးဟာကလေး ညီရလေညီအကျုပ်နေတာတော့ပြောမှာပေါ့ ညီချင်ကကြမလို့မုံရတဲ့လောက်ရှိရနာကောင်မ ရှိုင်တိုင်း အေးရှက်တယ်လူ မျက်နှာကိုဘယ်နှထားမှမသိဘူး ဘယ်ရှက်သွားမှာ ကဲဒီတော့မချစ်တယ်ဘူးဗျာခင်ဗျာတို့ကျုံတော့ပါပါနဲ့ ဟောမောင်လေးရတယ်အချစ်ကြောင်းတကယ်ကြလွယ်လွယ်လေးပါဆိုချစ်ကြောင်းပြောမှဆိုရင်လေအချစ်တို့ဖေးစိုက်ကားနေနဲ့အချစ်တို့မေးပဲပြေကုန်နဲ့အချစ်ကအိမ်မှာထမင်းဟင်းချက်ဟုတ်ဗမတိ 你去牛仔海干么么大爷？ ကဲဒီတော့တော့ပါဗျာမောင်မောင်ညီမလေးကိုကျွန်တော်မချစ်ချင်ပါ ဟော ဘူး မမောင်ယူမမောင်ချစ်ပါ မမောင်လည်းမချစ်နဲ့ ဟုတ်မမလေးမောင်လေးတို့ရရင်အစ်စ်နှမ်းမြင့်မြင့်ထားမှာပါလေဘင်းကျိုးချီပြီးထုံတော့ပြည့် အဲ့ဒါမောင်လေးနဲ့ရလို့ရှိရင်လေတို့ဟိုင်းနှမွေးခီးတင်သွားမယ် ဟန်နီမူ မိသွားခြင်းတို့ လူရော အချို့ထဲတော့မလား ဟော ငါလည်းပုံနေတာပဲပြောတယ်တိတ်ဆောင်း လောက်ပါမမနဲ့မောင်လေးနဲ့ရရင်မမလေးမောင်လေးတို့ကလေးရောက်အယောက်80ကျော်မွေးပေးပါ ကြားကြည့်ဘူးအော်အချောက်ကဒုံညတော့အစင်မှာဗာလေးပြည့်နေတာ မမောင်လည်းကျွန်တော်မချစ်နိုင်ပါဘူးမမောင်ညင်းပါလေ ဟောမမောင်မငင်းလိုက်ပါနဲ့မောင်လေးကဟဲ့ ဘောမိုင်းကြီးညီမလေးကိုလည်းမရေးလိုက်ပါနဲ့ဆိုင်းစရာရေညင်းတယ်လားနေအောင်လို့ညင်းတယ်နေအောင်လို့ညင်းအရင်နဲ့ မငင်းပါနဲ့ နင်ပါတော့ဒါကြကြသူကတကယ်ချောတာမဟုတ်ဘူးကကားချောင်းတကယ်ဆိုတော့မှဟောကကားချောင်းက ကဲဒီတော့ခင်ဗျားတို့မပြန်ဘူးလားပြန်မလား ဟောကြဘူး တော့တော့ဗျာကျွန်တော်စိတ်ရှုပ်ခိုင်းလိုက်ဘူး ဘယ်မောင်တော့ ပြန်စီရလား သူစိုင်းနေနေတာဗျာ တိပရိဂရိဂျရီ မမနကနေစပင်းနေညီကို ကဲဒီတော့ခင်ဗျားတို့เนี่ยပြန်လာတော့ဗျာတောင်းပါပါလေကျွန်တော်စိုင်းမဆက်ကြည့်ပြ ဟာကျွန်တော်လာပြီးတော့ချစ်နေရ အဲ့ တာ ဒါမနောင်ရော ဟုတ်တယ်အဲ့နေရာမှာကျွန်တော်ချစ်တယ်ဆိုပြီးတော့ ဟာဒီဘက်ကလည်း အဲ့ဒါဘာတော့ပြောဆိုင်စီရ ဟုတ်ပါဟုတ်တော့ပါ အမကြီးတို့ကြိုက်လို့လားဟုတ်အတော်ကြီးတော့မပေါ့အတော်ကြီးတော့မပေါ့ လုံးကပ်ပြောလုံးပါပဲ